ဆင့်ကျေရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့အမ်းမြို့နယ်မှာရှိတဲ့အနောက်ပိုင်းတိုင်းစစ်ထာနာကျုံရဲ့ရှိကာစခန်းဖြစ်တဲ့တောဟိတောင်ပြူဟာကုန်းကိုအေကသိမ်းပိုက်လိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်အမ်းမြို့နယ်အနောက်ပိုင်းတိုင်းစစ်ထာနာကျုံနာပါခါရဲ့ရှိကာစခန်းဖြစ်တဲ့ကစူးကိုင်းတောဟိတောင်ပြူဟာကုန်းကိုအေကအပိသက်တိုက်ခိုက်သိမ်းပိုက်သွားပြီဖြစ်တဲ့အကြောင်းစစ်ကောင်စီရဲ့စစ်ဘက်သတင်းမြစ်ကဆိုပါတယ်။ဇော်လာ23ရက်ဒီနေ့မနက်2နာရီအကျော်အချိန်မှာတော့အမ်းမြို့နယ်ကစူးကိုင်းတောဟိန်တောင်ပြူဟာကုန်းစခန်းနဲ့အနောက်ပိုင်းတိုင်းစစ်ထာနာကျုံတို့အဆက်အသွယ်လုံးဝပြတ်တောက်သွားတဲ့အကြောင်းအဆိုပါတောဟိန်တောင်ပြူဟာကုန်းကိုအေအေကမက်လနောက်ဆုံးဘက်ကစတင်လို့ထိုးစစ်ဆင်ခဲ့တာဖြစ်ပြီးတော့ဇော်လာ23ရက်နေ့မှာတောဟိန်တောင်ပြူဟာကုန်းစခန်းနဲ့စစ်ကောင်စီတိုင်းစစ်ထာနာကျုံတို့အကြားအဆက်အသွယ်လုံးဝပြတ်တောက်ခဲ့တာဖြစ်ကြောင်းသိရပါတယ်ကစူးကိုင်းပြူဟာကုန်းကျသွားပြီလို့ပြောတယ်အဆက်အသွယ်ပြတ်တောက်တယ်ဆိုတာစခန်းကုန်းကျသွားလို့မဆက်သွယ်နိုင်တော့တာပါလို့စစ်ဘက်သတင်းမြစ်ကဆိုပါတယ်အေးစစ်ဘက်သတင်းမြစ်ကလည်းပဲဘုံမူးကျောက်အစဉ်ဦးစီးနေတဲ့အမ်းမြို့နယ်ကစူးကိုင်းတောဟိန်တောင်ပြူဟာမှာရှိတဲ့ပင်မာကုန်းနှစ်ခုစလုံးကိုအာရခတ်တပ်တော်ကဒီနေ့မနက်၈နာရီချိန်မှာသိမ်းပိုက်လိုက်ပြီဖြစ်တဲ့အကြောင်းလက်နက်ခဲယံနဲ့စစ်သားအလောင်းအများအပြားရရှိထားပြီးရှင်းလင်းရေးလွတ်ဆောင်နေကြောင်းလည်းသိရပါဗျ။လက်ရှိမှာတော့စစ်ကောင်စီတပ်ဟာ Jet Fighter နဲ့16ကြိမ် Y-12 နဲ့2ကြိမ် Y-8 နဲ့1ကြိမ်တိုက်ရောက်တိုက်ခိုက်ပုံကျနေတဲ့အကြောင်းအမ်းမြို့နယ်အနောက်ပိုင်းတိုင်းစစ်ထာနာကျုံကလည်းဟောင်ဝေဆာအမြောက်တေနဲ့ပစ်ကူပေးနေကြောင်းသိရပါဗျ။ဆက်လက်ပြီးတော့မြင်းကြံမှာလူမှုရေးအသိရေကိုစစ်ကောင်စီတပ်ကပြစ်ခတ်လို့လူနာလိုက်ပို့တဲ့ဆရာတော်ပြန်တော်မူတဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းမြင်းကြံမြို့နယ်မှာတော့ဇွန်လ22ရက်ည9:30အချိန်လောက်ကလူမှုကွန်ရက်အသိရေကိုစစ်ကောင်စီတပ်ခွဲကပြစ်ခတ်ခဲ့ရမှာလူနာလိုက်ပို့တဲ့စားခါမကြီးဝါကျောင်းတိုင်ဆရာတော်ဦးဒမပြန်တော်မူသွားကြောင်းလည်းသိရပါတယ်။ဆရာတော်လိုက်ပါလာတဲ့လူမှုကွန်ရက်အသိရေကတော့စားခါမကြီးဝါကလူနာကိုမြင်းကြံစေရကိုလိုက်ပို့စဉ်မှာမြင်းကြံမြို့ပတ်လမ်းမောင်ရမောင်ကြီးဝါနဲ့စားကားမှကြီးဝါကြမှာပြက်ခတ်ခံရတာဖြစ်ပါတယ်။ဒေလမ်းမကစစ်တပ်ကကင်ဖို့အမြင်ရှိတဲ့မျိုးထွက်ဆိုတော့လေပရိတကားနဲ့နာမည်လဲပါမိရာလဲပါတယ်။အဲ့ဒါကိုပြစ်တာဆရာတော်ကကားရှိကန်ကထိုင်တဲ့နောက်ပါကလူနာရှင်မိသားစုနှစ်ဦးနဲ့ပရိတအသင်းဝင်သုံးဦးပါတယ်။မတားပါဘူးဒီတိုင်းကိုပြစ်တာပြစ်တာတော့စက်တိုက်ပဲဘယ်နှချက်ဆိုတာမသိဘူး။အရင်ကလည်းဆရာတော်ကညာရေးညတာဆိုရင်အခုလိုပဲလိုက်ပို့တယ်လို့ဒေသခံတူကဆိုပါတယ်။ပြစ်စင်ဖြစ်ပွားပြီးတဲ့နောက်ဆရာတော်ရဲ့အရှုပ်ကလပ်ကိုမြင်းကြံမြို့နယ်လူမှုကွန်ရက်အသင်းကတင်ဆောင်ဖို့စူးစမ်းခဲ့ပေမယ့်စစ်ကောင်စီတပ်ကတားမြစ်ပိတ်ပင်ထားတဲ့အတွက်တင်ဆောင်နိုင်ခြင်းမရှိကြောင်းလည်းသိရပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဟာဆရာတော်ဦးဦးတမရဲ့အရှုပ်ကလပ်ကိုမြင်းကြံမြို့ပေါ်မှာစစ်စစ်ချက်တွေရယူနေပြီးတော့တပည့်တော်ကတွေကကျောင်းတိုက်ကိုပြန်လည်ပြန်ဆောင်ဖို့စူးစမ်းနေကြောင်းသိရပါတယ်။ဒီပြစ်ခတ်တာကိုမြင်းကြံအခြေဆိုင်မြင်းကြံဘလတ်တိုက်က MPD အဖွဲ့ကလုဆောင်တယ်လို့စစ်တပ် Lobby Telegram Channel တွေမှာရေးသားနေကြပါတယ်။မြင်းကြံစားခါမဆရာတော်ဦးဦးတမလူနာလာပို့တဲ့ကိစ္စမှာစစ်တပ်ကပြတ်တက်တာဖြစ်တယ်။ကျွန်တော်တို့မြင်းကြံဘလတ်တိုက်ကအခွင့်နဲ့လုံးဝမတတ်ဆိုင်ပါဘူး။ကျွန်တော်တို့ကမြင်းကြံနဲ့နီနီကက်ကက်မှရှိမနေတယ်လို့ဒီရက်ပိုင်းမှာလည်းစီးလှုံရှားမှုမရှိခဲ့ပါဘူးလို့မြင်းကြံခြေဆိုင်မြင်းကြံဘလတ်တိုက်ကခေါင်းဆောင်ကဆိုပါရက်လူနာလာပို့တဲ့ဆရာတော်ကားကိုမြင်းကြံဘလတ်တိုက်ကတပ်ဖွဲ့ကပြစ်ခတ်ခဲ့တယ်လို့ဆက်ဆွဲရေးသားတဲ့သူတွေကိုလိုက်လံစုံစမ်းပြီးအရေးယူသွားမယ်လို့၎င်းကဆိုပါတယ်။ဖုန်းကြီးကားကိုမြင်းကြံဘလတ်တိုက်ကတပ်ဖွဲ့ကပြစ်ခတ်ခြင်းမရှိတယ်လို့တပ်ဖွဲ့စီရင်လှုံရှားရနေရမဟုတ်တဲ့အတွက်ဆက်ဆွဲသည့်အားလုံးကိုလိုက်လံစုံစမ်းပြီးအရေးယူသွားမှာဖြစ်တယ်။ဖြစ်စဉ်ကိုမြင်းကြံဘလတ်တိုက်ကားကစုံစမ်းခဲ့တယ်။အခင်းဖြစ်ပွားရာနေရမှာမိသည့်မဟာမိတ်တပ်ဖွဲ့ကမှစီရင်လှုံရှားတာမရှိဘူး။ကျွန်တော်တို့မြင်းကြံဘလတ်တိုက်ကားကလည်းအခင်းဖြစ်တဲ့နေရာမှာတက်ဆွဲတာစီရင်လှုံရှားတာမရှိတယ်လို့ဆက်လက်စုံစမ်းရမှာအခင်းပြစ်တဲ့နေရာမှာစစ်ကောင်စီကင်မုန်းနေတာရှိပြီးတော့စစ်ကောင်စီတပ်ကကျူးလွန်ခဲ့တာလို့လည်းစုံစမ်းသိရတယ်။ရှေ့မှာတာရကရှိခဲ့ပြီးတဲ့ငန်းစုံနယ်မှာဝင်းနေမိတ်တာယုံဆရာတော်ကြီးကိုလည်းစစ်ကောင်စီတပ်ကပြစ်တက်တာကို PDF ကပြစ်ပါတယ်ဆိုပြီးပြည်သူကိုလိညာခဲ့သေးတာတာရကရှိခဲ့ပြီးမငင်းနိုင်တဲ့အဆုံးမှာတော့စစ်တပ်ဘက်ကသူတို့မှားပြစ်ခဲ့တာလို့ဝန်ခံခဲ့ရပါသေးတယ်လို့၎င်းကပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့နိုင်ငံအမှတ်၄စီကိုတရုတ်စီးသည့်စီမံကိန်းအတွက် TNN ကဆိုင်ကမ်းတွေဖြတ်နေတဲ့အကြောင်းဖော်ပြပေးပါမယ်။နိုင်ငံမျိုးအောင်မြင့်တာရက်ကွက်မှာရှိတဲ့အမှတ်၄စီကို TNN ကတရုတ်စီးသည့်စီမံကိန်းချထားပြီးတော့ဒေသခံတွေဆိုင်ရှင်တွေသဘောတူညီချက်မရရှိပဲတရုတ်စီးသည့်လို့ကိုဆိုင်ကမ်းတွေဖြတ်နေပြီဖြစ်တဲ့အကြောင်းဒေသခံတွေစီကသိရပါတယ်။ဟုတ်တယ်ဆိုင်ကမ်းတွေဖြတ်နေပြီကျွန်မတို့ကတော့လာဖြတ်မယ်ဆိုတာဘာမှလည်းမပြောဘူး။ဒီနေ့တော့ဆိုင်ကခင်းပြီးပြီလေဖြတ်တာဆိုင်ကမ်းနားတော့ရောက်လာပြီသူတို့လာဖြတ်သွားမလားမသိဘူး။မနက်ပိုင်းတော့ဆိုင်ကမ်းပြောင်းခွင့်ပြီးတော့ဟိုဘက်လမ်းကြတယ်လို့ဆိုင်ရောက်နေတဲ့ဆိုင်ရှင်တယောက်ကလက်ညှိုးထိုးညွှန်ပြပါရယ်ဆိုင်ရှင်ကိုနင့်နာခြင်းနဲ့ပတ်သက်ပြီးဘာတစ်ခုမှပြောပြတာမရှိသလိုဝေးသက်တောက်ပြီးပြီလည်းပဲကိုယ့်ရဲ့ဆိုင်ကန်ကို
ပြန်လို့ရမလားတရားတန်ကြီးပြေးပြီးဝေးရမလားဆိုတာတော့မသိပါဘူးလို့သူကဆိုပါတယ်ဆိုင်ငန်းတွေကစပြနေပြီနေ့တာချင်းနဲ့ပတ်သက်ပြီးဘာမှပြောတာမရှိဘူးဆိုင်ငန်းကတော့ပတ်သက်ပြီးပြန်ဝေးရမှာပေါ့ဈေးသက်ဆောက်တာတော့မပြောလို့ဘူးမူလပိုင်ရှင်တွေကကိုနေရာကိုပြန်လို့ကျင်နာပေါ်လို့ဒေသခံမျိုးသားကဆိုပါတယ်ဒီအောင်မြတ်တာအမှန်တည်းစီကိုတော့တရုတ်ခေါ်နေကုမ္ပဏီတွေနဲ့ချီနန်တွေကနှစ်ထပ်
ကျွန်တော်တို့ရဲ့အနောက်ပိုင်းတိုင်းနှစ်ထပ်တိုင်းကျွန်တော်ဆက်သုံးရည်နေ့ကစီဝေးခေါ်လုပ်တာရှိတယ်အဲ့ဒီမှာဆိုင်ရှင်နဲ့ဥက္ကဋ္ဌတွေမပါဘူးဘေးဘက်တွေကဆိုင်ခန်းတွေတော့အများအပြားပုံမှန်ဖွင့်နေတဲ့ဆိုင်ခန်းတွေဖြစ်တယ်လို့ဒေသခံအမျိုးသမီးကဆိုပါတယ်အဲ့ဒီဝေးသစီမံကိန်းမှာတော့စုစုပေါင်း 那个没有米家是吧嘞？那个没有过罗，别个人那场那些都过来，这是把那个啥喽？天天那个对白天就差别，那是天天那个欧洲那啥嘞，是吧嘞？现在比如，印度碰到几张包裹，是在检查嘞，碰这嘞，查嘞，张票票，别把没。自家在印度没有呢，那大计划碰到几张包裹，是讲自家丽江家的检查嘞，碰加油开亚马，乌镇的把别人让目标了。就话打三五点嘞，对送给张地亚话嘞，就那那三那一年，三那那一文件干嘛了？是在个碰检查啦，别比着，对他跟新加坡干嘞，东南亚西街嘞，张对他跟就个地亚话嘞。 มันยังหนีกันเลยก็หน้าเป็นแปลงพิการตันนี่จะไปดูตัวเป็นก็ยิ้มมาลุ้นเนี่ยสนานอีหลับผมลาเจอร์ผมยิ่งจะบอกว่าตัวเด็กจะรับลูกแต่หน้าสั่งงานเนี่ยวันจันทร์เอเยอร์เด็กตากันมีดมีก็สบายเลยจงละหน้าสั่งนายนี่ยังหนีไปมาหรอหน้าตาอย่าผมลาเจอร์นี่มาต่อไล่แต่เนี่ยเสด็จดูใจเว็บพิบวาบีเรียนเอาหน้าเป็นมาลีจังกับผมเจอเกล้าพิบวาเลย นอกจากเอบีเอสที่ก็แล้วว่าทุกอย่างจะได้มาเราอุ้งเส้นที่บ้านเราไม่รู้ปีตุคนเราอุ้งเส้นก็สังเกตเห็นยาสีจางพอบีทำมาเลยเด็กตากันมีดมีก็เราจะก็อุ้งเส้นที่บ้านเราไม่รู้พงเราจะจะมาตัวนี้จะเรียกว่าตาเสียจอดตีเลยที่ก็เดียร์ยาสีตุลีเลยสังเกตเราสีเดียวสบายเลยสิตายังอาเจกันหาหน้าท้องนั่นจะต้องวันนี้มาสักเรื่องก็หน้าตาอยู่กินสแกนนี่เนี่ยใครมาจะสวยทวีพี่เสียงนี่ยังไม่ใช่เยาว์ตาจะชูการเราจะมาเป็นสแลนด์ที่ไทยนี่เลยจ้า สิ่งที่การย้ายไปส่วนใหญ่เรามาชี้เจนี่มาในไทยเนี่ยตัวเด็กก็ตามอายุนายบุรุษพิจารณาจังจะได้ช่วยการย้ายไปมาช่วยเปลี่ยนท่าอีจ้าอย่างไปด้วยจะช่วยการรับผลลัพธ์จากมาและอีจ้าจังตียาบาร์เลยสิ่งที่การผลลัพธ์จากเมื่อด้วยทางชาบีผลลัพธ์จากเดิมมาอพยพเนี่ยเอาจังสูบีเสียมาจะได้ก็เอาจังมาเนี่ยอีจ้าจังสิ่งที่การผลลัพธ์จากมาเอาจังเด็กก็ผลลัพธ์จากเด็กตาเกิดชูทางการตียาบาร์เลยในตายว่าดีเนี่ยมูลค่าที่ได้ไปพิจารณาในตียาบาร์เลยใช่